ရှောင်းကုန်းတိုင်းဒေသကြီးအရှိပိုင်းခိုင်တင်ကန်းကျုံယုံပြန်ကြိုင်းနေပြည်သူဆက်ဆံရေးဦးစီးဌာနလူမှုအခြေပြုဗဟိုဌာနကွန်မြူနတီစင်တာခန်းမာရင်ဖက်ဆောင်သုံးဆက်ပြားစီပြုလုပ်နေတဲ့မတ်စင်တစ်အခမဲ့ကိုဇန်နဝါရီလ၁၈ရက်နေ့နက်၉နာရီကဖွင့်လှစ်ကြောင်းသိရပါတယ်။အဆိုပါတင်ကန်းကိုအမျိုးသမီးများအလို့အကန့်အခွင့်အလမ်းများရရှိစေရန်အိမ်တွင်းတနိုင်တပိုင်းဖြစ်မိသားစုအပေါ်ဝင်ငွေရ